င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ30ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ UWSA ဝါပြည်သွေးစည်းညီညွတ်ရေးတပ်မတော်ဌာနချုပ်ပန်ဆန်းမှာဘုံပေါက်ကွဲမှုဖြစ်ပြီးတော့လူတချို့သေဆုံးခဲ့ပါတယ်။တဝဲခရိုင်ကြက်ချေနေဒုအဖွဲ့မှုအပါအဝင်၄ယောက်ကိုစစ်ကောင်စီကဖမ်းဆီးသွားပါတယ်။သတင်းလွှာတွေထဲမှာတော့ကလေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPDF ကအရင်နှစ်ကအဖမ်းခံလိုက်ရတဲ့ဆေးမှုအမျိုးသမီး၉ယောက်ကိုနှစ်ရှည်ထောင်ဒဏ်တွေချမှတ်လိုက်တာနဲ့ပတ်သက်တဲ့သတင်းပေးပို့ချက်လာမယ့်ဒီဇင်ဘာလမှာကြာရောက်မဲ့၁၇ချိန်မြောက်မွန်လူငယ်နေ့အခမ်းအနားကိုဘယ်နေရာမှာကျင်းပသွားမှာလဲဆိုတာနဲ့ရခိုင်တပ်တော် AA ကဖမ်းဆီးထားတယ်ဆိုတော့ရခိုင်ဥဆောင်ပါတီထိတ်တန်းခေါင်းဆောင်၂ယောက်ကိုပြန်လွတ်ပေးဖို့ပါတီခေါင်းဆောင်ဒေါက်တာအေးမောင်ကတောင်းဆိုလိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုကြားကြားရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမွန်းကနေတင်ဆက်သွားမှာပါဒီနေ့မနက်9နာခွဲလောက်တုန်းက WWSA ဌာနချုပ်ပန်းဆောင်မြို့မှာပထမဆုံးအကြိမ်ဘုံပေါက်ကွဲမှုဖြစ်ပွားပြီးထိခိုက်ဒဏ်ရာရရှိသူသေဆုံးသူ10ဦးအထက်မှာရှိခဲ့ပါတယ်ပန်းဆောင်မြို့ခံတူပြောပြချက်အရတိုယိုတာအာရာဖတ်မြို့စားကားတစ်စီးလာရက်ပြီးကားပေါ်ကလူတွေဆင်းဖို့နဲ့ကားပေါ်ကိုလူတွေတက်ဖို့ပြင်နေတဲ့အချိန်ကားပေါ်ဘုံပေါက်ကွဲမှုဖြစ်ပွားခဲ့တာလို့ရှမ်းတန်းတော်ဆင့်ကိုပြောပါတယ်ကားဘုံပေါက်ကွဲတဲ့နေရာကလူစီကားတဲ့ခောက်ဆွဲဆိုင်တစ်ဆိုင်နဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့ဝင်ခုနှစ်ဖွဲ့ထဲကတစ်ဖွဲ့ဖြစ်တဲ့တောင်ပလောင်မျိုးသားလူမြောက်ရေးတပ်မတော် TNL ရဲ့ဆက်ဆံရေးရုံးရှိမှာပေါက်ကွဲမှုဖြစ်ပွားခဲ့တာပါလူထိခိုက်ဒေဆုံးတာဟန်ရရှိမှုများတယ်လို့ဒေတာခန်တွေပြောပါတယ်လက်ရှိမှာအဲ့ဒီပေါက်ကွဲမှုကြောင့်ဒေဆုံးသွားတဲ့သူရဲ့ခန္ဓာကိုယ်အပိုင်းအစတွေကိုသိမ်းပြီးအသက်မပြောက်သေးပဲထိခိုက်တာရရှိတဲ့သူတွေကိုဝါတပ်ဖွဲ့ကဆေးရုံပို့ပေးပြီးကုသမှုပေးနေတယ်လို့ပန်ဆောင်မြို့ခံအာဏာပိုင်တဦးကပြောပါတယ်တနင်္သာရီတိုင်းဒေသကြီးဒဝဲခိုင်ကြက်ချေနီဒုတပ်ဖွဲ့မှုအပါဝင်၄ယောက်ကိုစစ်ကောင်စီတပ်ကပြီးခဲ့တဲ့နိုဝင်ဘာလ28ရက်နေ့မှာဖမ်းဆီးသွားတယ်လို့မိသားစုဝင်တွေနဲ့နီးစပ်သူတွေကတန်လွင် time ကိုပြောပါတယ်အဲ့ဒီမနက်၈နာရီလောက်မှာဒဝဲမြို့မေဒီလန်ပုတ်ကလစ်ကဆေးရုံမှာအစာအိမ်ဦးလန်းချောင်းဆိုင်ရာယောဂါနဲ့ဆေးကုသမှုခံယူနေရတဲ့အသက်20အရွယ်ကိုအတာမင်းဆိုတဲ့လူငယ်တစ်ယောက်ကိုစစ်ကောင်စီကအရင်ဆုံးဖမ်းဆီးခဲ့တာဖြစ်ပါတယ်အဲဒီနောက်မှာတော့စစ်ကောင်စီတပ်ကကိုအတာမင်းရဲ့မိဘနှစ်ယောက်ကိုဆေးရုံကိုလာဖို့ဖုန်းဆက်ခေါ်ပြနောက်ထပ်မံဖမ်းဆီးခဲ့တာဖြစ်ပါတယ်။ကိုအတာမင်းနဲ့မိသားစုဝင်၃ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးပြီးတဲ့နောက်အဲဒီနေ့နေ့လယ်၁၂နာရီလောက်မှာတော့တနင်္သာရီတိုင်းကြက်ချေနေရုံမှာအစည်းအဝေးထိုင်နေတဲ့ဒဝဲခရိုင်ကြက်ချေနေဒုတပ်ဖွဲ့မှူးဦးကူကိုနိုင်ကိုထပ်မံဖမ်းဆီးသွားတာဖြစ်ပါတယ်။ကြားပြည်နယ်ခေါ်ဂရင်းနီဘီဖရူဆိုမြို့တွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းနဲ့ခြေကုပ်စခန်းတို့တွေကိုသွားရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်က၄ဦးသေဆုံးခဲ့တယ်လို့ KNDFP 25ကမနေ့ကနိုဝင်ဘာ29ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ပြီးခဲ့တဲ့နိုဝင်ဘာ25ရက်နေ့မှာဖရူဆိုမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီရဲ့အမှတ်ဆက်၄တားမြင့်စီရေးလေးချင်းရေးချောင်းကိုသွားရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီ၃ဦးသေဆုံးခဲ့တယ်လို့ဆိုပါတယ်နိုဝင်ဘာ26နေ့မှာတော့စစ်ကောင်စီရဲ့အမှတ်ဆက်၄တားမြင့်စီလေးချင်းရေးချောင်းနဲ့မက္ခရရှိခြေကုပ်စခန်းတို့တွေကိုတွားရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်ကနောက်ထပ်တဦးထပ်မံတေဆုံးခဲ့တယ်လို့ဆိုပါတယ်ဂရီနီတပ်မတော် KA ဂရီနီမျိုးသားကာကွယ်ရေးတပ် KNDF တပ်ရင်းစစ်ငါတို့ကတွားရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးအကျဉ်းထောင်မှာဖမ်းဆီးအကျဉ်းချခံထားတဲ့ပြည်သူ့လွတ်တော်ဒုဥက္ကဋ္ဌဦးထွန်းထွန်းဟိန်ကိုစစ်ကောင်စီကထောင်ဒဏ်နှစ်20ထပ်မံချမှတ်လိုက်ပါတယ်မနေ့ကနိုဝင်ဘာလ29ရက်နေ့မှာလာရှိုးအကျဉ်းထောင်တရားရုံးကနေဦးထွန်းထွန်းဟိန်ကိုထောင်ဒဏ်နှစ်20ထပ်မံချမှတ်လိုက်တာလို့အမည်မဖော်လိုတဲ့လာရှိုးမျိုးကရှေ့နေတယောက်ကရှမ်းတန်တော်စင်ကိုပြောပါတယ်ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA ကသူနာပြုတ်တင်နန်းချောင်းဖွင့်လှစ်သွားနိုင်ဖို့အတွက်ပြည်သူ့ကျန်းမာရေးဝန်ထမ်းသူနာပြုတ်ရဖြစ်တာဝန်လာရောက်ထမ်းဆောင်ကြဖို့ပြည်သူတွေကို ULAA ကဖိတ်ခေါ်လိုက်ပါတယ်နိုဝင်ဘာ28ရက်နေ့မှာပြုလုပ်တဲ့ ULAA ရဲ့စတမအကြိမ်မြောက်တင်းစာရှင်းလင်းပွဲမှာ ULAA ပြောခွင့်ရရှိသူဦးခိုင်ဒုက္ခပြောဆိုဖိတ်ခေါ်လိုက်ပေမဲ့သူနာပြုတ်တင်နန်းချောင်းဖွင့်လှစ်မဲ့နေရာနဲ့ပယ်နှစ်ပယ်ရက်ပယ်ချိန်မှာဖွင့်လှစ်မယ်ဆိုတာကိုတော့အသေးစိတ်ပြောမသွားပါဘူး
ရခိုင်ပြည်နယ်အတွင်း URAA ကအပြေးဝထိန်းချုပ်ထားနိုင်တဲ့နေရာတွေမှာကျန်းမာရေးပညာရေးအပြင်အခြားကဏ္ဍတွေကိုလည်းသူတို့အဖွဲ့အစည်းရှိလူအရင်းမြစ်တွေနဲ့တဆင့်ချင်းတိုးတက်လာအောင်တည်ဆောက်သွားဖို့ဖြစ်တယ်လို့ဆိုပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကလေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကလေးရဲ့စစ်တပ်ဖွဲ့ဝင်အမျိုးသမီး6ယောက်ကိုစစ်ကောင်စီတပ်ဖွဲ့ကကလေးမျိုးအကျဉ်းထောင်တရားရုံးမှာပုံမှန်4ခုနဲ့ထောင်ဒဏ်12နှစ်စီပြစ်ဒဏ်ချမှတ်လိုက်ပါတယ်။အကြောင်းစုံကိုတော့ကိုရောဘတ်ကစူးစီးတင်ဆက်ထားပါတယ်။ဒီအမျိုးသမီး၉ဦးကိုအောက်တိုဘာလအတွင်းကကလေးမျိုးအချင်းထောင်တွင်တရားရုံးမှအကြမ်းဖက်တိုက်ဖျက်မှုဥပဒေပုံမှ50ညပုံမှ52ကာကြီနဲ့နိုင်ငံစုပူအောင်လှုပ်ဆော်မှုဆန်ရာဥပဒေပုံမှ905ကာကြီကားငယ်တို့ဖြင့်စုစုပေါင်းထောင်ဒဏ်12နှစ်စီပြစ်ဒဏ်စီရင်ခံခဲ့ရတာဖြစ်ပါတယ်။ PDF ကလေးစစ်တပ်ဖွဲ့ဝင်တွေဖြစ်တဲ့သူတို့၉ယောက်စလုံးကိုစစ်ကောင်စီကပြီးခဲ့တဲ့နှစ်နိုဝင်ဘာလတုန်းကဖမ်းဆီးသွားခဲ့တာလို့မိသားစုနဲ့နှိဆက်သူတို့ကပြောပါတယ်။50ညအဲ့ဒါ10နှစ်ပေါ့နော်52ကကြီးက5နှစ်အဲ့ဒါတပေါင်းလဲဆိုတော့သူက10နှစ်ချလိုက်တာ905ကကြီးရောကားငယ်ရောအဲ့ဒါတပေါင်းလဲ2နှစ်အကုန်လုံး12နှစ်ပေါ့တပင်းကြီးချလိုက်တာအနည်းလေးထောင်ပါပဲဟုတ်သူတို့ကိုဦးဟာ2021ခုနှစ်နဝမ်ဘာလ16ရက်နေ့ကကလေးမျိုးအနောက်တောင်ဘက်ရှိ PDF ကလေးတပ်ရင်3စခန်းကိုစစ်ကောင်စီတပ်ဖွဲ့ကအင်အားအလုံးအရင်နဲ့ဝင်ရောက်စီးနှင်းချိန်မှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်အဲ့ဒီစခန်းစီးနှင်းမှုဖြစ်စဉ်မှာ PDF ကလေးတပ်ရင်3ကရဲဘော်2ဦးနဲ့စစ်တပ်ဖွဲ့ဝင်အမျိုးသမီးတဦးတို့ကြာဆုံးခဲ့ရပါတယ်။ယခုထောင်ဒဏ်12နှစ်စီချမှတ်ခံရတဲ့ကလေး PDF စစ်တပ်ဖွဲ့ဝင်တွေဟာချင်းအမျိုးသမီးတွေဖြစ်ကြပြီးအသက်20နဲ့28နှစ်ကြားလူငယ်တွေဖြစ်ကြပါတယ်။သူတို့တွေကတော့ဒေးဇီဘလာရိုနီ၊လလမွန်ကီမီ၊လလတန်လူဝီ၊လလပီယန်ဖဲလီ၊လလလွန်ဆာငီ၊မလဆောမ်ဒိုငီ၊မန်လမ်ဒင်၊ညောင်ဒွန်ချင်းနဲ့ဇမ်ဇိုးဇမ်ရူဖြစ်ကြပါတယ်။ကလေးအချင်းထောင်မှာကိုဗစ်စီးမင်းစည်းကမ်းသတ်မှတ်ချက်နဲ့အင်းစိန်ထောင်မှာဖြစ်ပွားခဲ့တဲ့ဘုံပေါက်ကွဲမှုဖြစ်စဉ်ကြောင့်လုံခြုံရေးတင်းကျပ်ထားပြီးဘယ်အချင်းသားကမှမိသားစုဝင်တွေကထောင်အတွင်ဝင်ရောက်အဲတွေ့ခွင့်မပြုဘူးလို့သိရပါတယ်။ကိုဗစ်စီးမင်းစည်းကမ်းဖြစ်မှမဖြစ်သေးတာဟုတ်။အဲ့ဒါအကြောင်းပြပြီးတော့တွေးလို့မရဘူး။နောက်ပိုင်းအင်းစိန်ထောင်ဖြစ်တဲ့ကိစ္စမှာတပြီလုံးကကျက်သွားတာလေ။ထောင်ဝင်းလဲဝင်ပြီးတော့ထောင်ဝင်းစားတွေးလို့လည်းမရတော့ဘူး။ကလေးမျိုးအချင်းထောင်မှာလူချင်းတွေ့ခွင့်မရပေမဲ့အချင်းသားတွေအတွက်အစားအသောက်အသုံးဆောင်ပစ္စည်းတွေကိုတော့ပို့ခွင့်ပြုထားတယ်လို့လည်းသိရပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်အမျိုးသမီး3400ကျော်ဖမ်းဆီးခံထားရပြီးစစ်ကောင်စီတပ်ဖွဲ့ကတပ်ဖြတ်တဲ့အမျိုးသမီးအရေအတွက်300ကျော်ရှိနေတယ်လို့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကနိုဝင်ဘာလ28ရက်နေ့ကထုတ်ပြန်ကြေညာခဲ့ပါတယ်ခင်ဗျာ။မော်လမြိုင်မှာကျင်းပလေးရှိတဲ့မွန်လူငယ်နေ့ကိုတော့မွန်ပြည်သက်ပါတီထိန်းချုပ်နယ်မြေထဲမှာကျင်းပဖို့ရထားတယ်လို့မွန်လူငယ်စုံရက်ကပြောလိုက်ပါတယ်။ဒီကြောင့်တန်လွင် Time ကခရစ်စတီနာကသတင်းပေးပို့ထားပါတယ်။ဆက်တချိန်မြောက်မွန်လူငယ်နေ့ခန်းနာကိုခါတိုင်းလိုမျိုးပေါ်မှာမဟုတ်ပဲမွန်ပြည်သက်ပါတီထိန်းချုပ်နယ်မြေမှာကျင်းပသွားဖို့ယူရထားတယ်လို့မွန်လူငယ်စုံရက် MYF ကတန်လွင် Time ကိုပြောပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းလူငယ်တွေဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အဓိကပြစ်မှတ်ထားဖမ်းဆီးခံရမှုအများဆုံးဖြစ်နေပြီးမွန်ပြည်နယ်မှာတော့လူငယ်အရေးနဲ့ပတ်သက်ပြီးကဏ္ဍပေါင်းစုံလှုပ်ရှားမှုတွေအရှိန်ရော့ကျလာနေတဲ့အခြေအနေလည်းဖြစ်ပါတယ်။လက်ရှိနိုင်ငံရေးအခြေအနေကြောင့်မွန်ပြည်သက်ပါတီထိန်းချုပ်နယ်မြေမှာကျင်းပဖို့ရထားတာဖြစ်ပြီးမွန်လူငယ်နေ့အခမ်းအနားကျင်းပခွင့်ပေးဖို့မွန်ပြည်သက်ပါတီ NNSP ကတာဝန်ရှိသူတွေနဲ့ညှိနှိုင်းသွားဖို့ရှိနေတယ်လို့မွန်လူငယ်စုံရဲ့MYF ပြောခွင့်ရနိုင်မြင့်ဆိုးကပြောပါရယ်သူတို့ထိန်းချုပ်နေနေအဲမှာတို့ရာထားတော့ရှိတယ်သူတို့မဲ့လည်းဒါကခွတီချက်ရပြီရယ်သူတို့ကတို့လောက်တမြဒီဒီမျိုးရေးနဲ့ပတ်သက်တဲ့ပွဲတွေမှာကြာသူတို့ကလက်ခံနေရာပေးတာတို့များအဖြစ်ရှိခဲ့တာပေါ့နော်သူတို့မဲ့လည်းနိုင်ငံရေးခြေနေရကြတော့သူတို့ကတို့လောက်မယ်သူတို့လက်ခံလိုက်တာနဲ့သူတို့လောက်ချင်ကြီးဆိုင်ရောက်သူတို့ပေးရမယ်ဆိုတော့အဲ့ဒါကသူတို့ဘက်ကလည်းနိုင်လားမနိုင်လားဒါသူတို့နဲ့ကျွန်တော်တို့နဲ့ကြားမှာပေါ့နော်အရင်ဥဆုံးညီနိုင်ပြီးမှအဲ့ဒါကိုကျွန်တော်တဘောတူညီလူရရပြီးမှကျွန်တော်ဆက်လုပ်လို့ရမှာပေါ့နော်ဒါပေမဲ့မွန်ပြည်သက်ပါတီထိန်းချုပ်နယ်မြေမှာကျင်းပခွင့်မရရင်တော့မော်လမြိုင်မြို့ပေါ်မှာရှိတဲ့ခန်းမတစ်ခုမှာကျင်းပပြီးအွန်လိုင်းဆိုရှယ်မီဒီယာတွေကနေတဆင်လူငယ်တွေစီပေးခြင်းနဲ့ message ရောက်ဖို့လှုပ်ဆောင်သွားဖို့ကိုလည်းရည်ရွယ်ထားတယ်လို့နိုင်မြင့်ဆိုကဆိုပါတယ်
မွန်လွန်ငယ်နေ့ကိုပြီးခဲ့တဲ့2022ခုနှစ်ကလေးကစတင်ကျင်းပလာတာဖြစ်ပြီးလာမယ့်ဒီဇင်ဘာလ28ရက်နေ့မှာ17ကြိမ်ပြည့်မြောက်တော်မှာဖြစ်ပါတယ်မော်လုံငယ်နေဟာမော်လုံမျိုးတွေရဲ့အခွင့်အရေးအတွက်တိုက်ပွဲဝင်ခဲ့ကြတဲ့ခေါင်းဆောင်တွေကိုဂါရဝပြုဖို့မော်လုံငယ်ချင်းချင်းကြမှာအပြန်အလှန်ချစ်ခင်ရင်းနှီးမှုတွေတိုးလာဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့ကျင်းပခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့10ကြိမ်မြောက်မော်လုံငယ်နေကိုတော့မွန်ပြည်နယ်မော်လမြိုင်မြို့မှာရှိတဲ့ရာမရရထမှာကျင်းပပြုလုပ်ခဲ့တာပါရခိုင်တပ်တော် AA ကဖမ်းဆီးထားတဲ့ရခိုင်ဥဆောင်ပါတီ AFP ကဥကျော်စောဦးနဲ့ဥကျော်လွင်တို့ကိုပြန်လွတ်ပေးဖို့ပါတီဥက္ကဋ္ဌဒေါက်တာအေးမောင်ကတောင်းဆိုလိုက်ပါတယ်အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်ရခိုင်လူမျိုးအရှင်ရှင်ပြစ်မှုကျူးလွန်ထားရလေတစုံတရာမရှိတဲ့အတွက်ကြောင့်မလို့ဆင်ကျင်တို့တရားနဲ့အမြင်ဆုံးပြန်လွတ်ပေးတဲ့နယ်လို့ရခိုင်ဥဆောင်ပါတီ AFP ရဲ့ဥက္ကဋ္ဌဒေါက်တာအေးမောင်ကပြောဆိုလိုက်ပါတယ်အဲ့တော့ဥကျော်စုဥကျော်လုံးတော့ဖောက်ဖျက်ကျူးလွန်ခဲ့တဲ့ဒါဆိုရင်မဟုတ်ဘူးကွာကျွန်တော်တို့တုံတက်ချာကမရှိပါလူလူတုံတက်ချာကလည်းမရှိလို့ကျောက်ဖူဒေတာခံ PE ပေါ်စကားကကျွန်တော်တို့ခံလို့ရပါတယ်တုံတက်လို့ရပါတယ်ငါနဲ့မတူငါရန်တူလားတို့တို့ကနာပေါ်ရတဲ့ဆန်ခေါနုံတရာရှိခဲ့ဖို့ဆိုပြီးရခိုင်မျိုးတွေကလည်းခိုင်ခါဒီအရှောင်းရှောင်းနဲ့မြည်ပြီးကနမမမပြည့်ရဲ့ကိစ္စချစ်တခုကိုပုံမင်းဆိုမင်းရေပေါ့တစ်နည်းဆိုပြီးဖိုင်ရစီဆိုတော့ရောင်းပိုင်ခိတ်တခုကိုရောက်ပါဖို့အလွန်တရာကောက်ပါတယ်ကျွန်တော်တို့ကောက်ဒီမှာလူလူကောက်ဖို့လို့ယူပါဒီလိုဥကျော်လွန်ရောဥကျော်စိုးရုပ်ကိုသတိပို့ကျွန်တော်ဖက်ကတော့မှန်းမိကြပဲခင်ပါတယ်ရခိုင်ဥဆောင်ပါတီ AFP ရဲ့ပြောရေးဆိုခွင့်ရသူလည်းဖြစ်ဒူးဥက္ကဋ္ဌလည်းဖြစ်တဲ့ဥကျော်စိုးဦးကို AA ကဖန်ဆီးထားကြောင်းကြမ်းကြမ်းမှမှရှိကြောင်းကိုရခိုင်တပ်တော် AA ရဲ့6ကြိမ်မြောက်သတင်းစာရှင်းလင်းပွဲမှာဥခိုင်ဒုက္ခကပြောဆိုခဲ့ပြီးတဲ့နောက်ဒေါက်တာအေးမောင်ကသူတို့ပါတီဝင်2ဦးကိုလွှတ်ပေးဖို့အတွက်အခုလိုတောင်းဆိုခဲ့တာဖြစ်ပါတယ်။ဥကျော်စောဦးကိုဖန်စီမှုနဲ့ပတ်သက်လို့ဥခိုင်ဒုက္ခကတော့အခုလိုပြောဆိုခဲ့ပါတယ်။ကျွန်တော်တို့တဲ့စိတ်မဲဖဲပွားနေတဲ့တဲ့တော်လာရေးအရေးပေါ်အခက်အခဲကာလတည်းမှာပြည်သူတို့ကိုစိတ်ဝမ်းကွေးဝေဝါးစီတဲ့လုံးစုံမုန်းတွေကိုအကျွန်တော်တို့ဘက်ကဖန်ပြုလို့တော့ခံရပါဆိုကြရန်တနဲ့လိုကေလိုအပ်တဲ့ပိုင်းတိုင်းပြည်အရေးအတွက်လှုပ်ဆောင်အပ်တဲ့အရာဒီကိုမပိုးစားပေးနဲ့ကျွန်တော်တို့လှုပ်ဆောင်ရဲဆိုကိစ္စဒီလေးခင်းရဲဆိုတော့ကျွန်တော်ပြည့်စွဲပြီးပြုလို့ပါတယ်ကျေးဇူးတင်ပါဦးကျော်စောဦးကိုနိုဝင်ဘာလ2ရက်နေ့ကစစ်တွေမြို့မှာရှိတဲ့လက်ဖက်ရည်ဆိုင်တစ်ခုမှာရခိုင်တပ်တော် AA ကဖမ်းဆီးခဲ့တာဖြစ်ပြီးရခိုင်ဥဆောင်ပါတီ AFP ရဲ့အကြံပေးပုဂ္ဂိုလ်ဦးကျော်လွင်ဟာလည်းအောက်တိုဘာလ4ရက်နေ့ကပျောက်ဆုံးနေတာပါဥခိုင်ဒုက္ခကတော့ဦးကျော်လွင်ကိစ္စနဲ့ပတ်သက်လို့သူ့စီကိုပါတတိမရောက်ရှိလာတာမရှိဘူးလို့ပြောဆိုခဲ့ပါတယ် AFP ပါတီရဲ့ဥက္ကဋ္ဌဒေါက်တာအေးမောင်ကတော့ဦးကျော်လွင်ကိုမြေပုံကန်ထောင်ကြီးအနီးဝန်းကျင် AA ရဲ့နေမြေတစ်ခုမှာဖမ်းဆီးထိန်းသိမ်းထားတာကိုတတင်းရရှိထားတယ်လို့နရီစရာကိုပြောဆိုထားပါတယ်ဥကျော်လင်းရဲ့ညီဖြစ်သူဥကျော်နိုင်ကလည်းရခိုင်တပ်တော် AA ကဥကျော်လင်းကိစ္စကိုမသိရှိသေးဘူးလို့ပြောဆိုထားတဲ့အတွက်ကြောင့်မိသားစုတွေဟာစိုးရင်ပူပင်နေရတယ်လို့ပြောဆိုပါတယ်။ကျွန်တော်တို့ကဥပေါ်ကုန်လေးစားလိုက်တယ်။မေတ္တာလုံးအဖွဲ့ကြီးကဆိုတာလေကျွန်တော်တို့ကတော့ဒကရန်ကတော့သိနေပါရဲ့။လိုက်စရာကတော့ကျွန်တော်ပုံမှန်ဖြစ်တယ်ဥကျော်လင်းကိုသူ့ဘာတစ်ခါမှရောက်ပြီးဆိုရင်ကိုယ်ခက်ခက်ဆိုးနေစီးပြီးတော့ကြောက်ရတာလေ။ဒီကေရတော့ကျွန်တော်ကတော့သိနေပါရဲ့။ဒါပဲလို့ဆိုနေရတယ်ဖန်ကြီးရေဖန်ကြီးပါဒီကနေလိုဘူးကြီးကဖန်ကြီးတွေကမီဒီယာနဲ့ဖန်ကြီးတွေဆိုတော့ခါတော့ဒီအတိုက်ခံဟင်းဟင်းစစ်ကြီးတို့ကတော့ထောက်ခံပုံပေါ်ပိုင်းနဲ့စစ်ကြီးတို့ကလာတော့မင်းသားစုကပုံပေါ်ပါညာလို့တော့ခါနေပြီတဲ့ရခိုင်ဒေသနဲ့ရခိုင်လူမျိုးတွေရဲ့အမျိုးသားတန်းတူရေးအတွက်လှုပ်ဆောင်နေကြတဲ့လူတွေအရှင်ရှင်ဖြစ်တော်မူအခုလိုဖန်စီခြင်းတွေဟာစိုးကျိုးတွေဖြစ်စေပြီးတော့နိုင်ငံရေးကဏ္ဍကိုလည်းရခိုင်တပ်တော် AA အနေနဲ့အသိအမှတ်ပြုဖို့လိုအပ်သေးတယ်လို့ဒေါက်တာအေးမောင်ကပြောဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။